Okay အားလုံးပဲဒီနေ့ကတော့ Adobe Premiere Pro နဲ့ Karaoke စာတန်းပြေးတဲ့နည်းလေးကိုကျွန်တော် Premiere မှာလွယ်ကူဆုံးရိုးရှင်းဆုံးနည်းလမ်းနဲ့ဘယ်လိုမျိုးစာတန်းပြေးမလဲဆိုတဲ့အကြောင်းအရာလေးကိုဒီနေ့ပြောပြပေးသွားမှာဖြစ်ပါတယ်။ Okay အခုဒီ Premiere မှာ Karaoke စာတန်းဘယ်လိုပြေးမလဲဆိုတာကိုဒီ View ရဲ့ link အဝင်တခြင်းလေးရဲ့ရှေ့အစပိုက်ကလေးတစ်ပိုက်နဲ့ကျွန်တော်လုပ်ပြပေးသွားမှာဖြစ်ပါတယ်။ကိုလုံးမဲ့စာတန်းပြေးမဲ့နားလေးကိုအရင်ဆုံးနားထောင်ကြည့်ရအောင်ကြည့်ပြီးတော့ပေါ့နော်Okay အဲ့ဒီပဲပေါ့နော်အဲ့ဒီနားလေးအထိကိုကျွန်တော်တို့စာတန်းလေးပြပြမှာဖြစ်ပါတယ်။စာတန်းပြမယ်ဆိုရင်အရင်ဆုံးကျွန်တော်စပြီးစာတန်းပေါ်မဲ့နေရာလေးကိုတိုင်းတိုင်းကာစာလေးသွားကြည့်အောင်။အရှိမှာတော့ intro တီးလုံးပေါ့နော်။ဘယ်နားမှာ focus ဘယ်အတန်စရဲဆိုတာလေးကိုမှတ်သားထားရင်ပို့ပြီးတော့ဆင်ပြေတယ်ပေါ့နော်။ဟောဆိုဒီအခုဒီနားလေးတွေကဒါ intro တီးလုံးလေးတွေပဲရှိအောင်မယ်။ဆိုတော့ရဲ့အတန်ကဒီနားမှာစလာတယ်ဆိုတော့ဒီ top band ဆိုတဲ့ဟာလေးကဒီနားလေးဆိုတော့ကိုသိထားဖို့လိုတယ်ပေါ့နော်။ Karaoke ဆိုတဲ့သူတွေကြိုပြီးတော့ဖတ်ထားဖို့အတွက်ကိုကျွန်တော်တို့ကသချင်းတန်မလာခင်မှာကြိုတင်ပြီးတော့ပေါ်နေဖို့လိုရပေါ့နော် Karaoke စာတန်းထိုးတဲ့အခါအဲ့တော့အရင်ဆုံးကျွန်တော် file ထဲကနေမှ new ထဲကနေ legacy title လေးကိုတွားပြီးတော့ရွေးလိုက်မယ်01တိုင်းပဲထားလိုက်မယ် okay ပေါ့နော် okay ဆိုပြီးတော့အမှန်တော့က touch frame လေးတစ်ခုမျိုးရေးမယ်လိုက်မယ်ပေါ့ပြီးတော့ဒီမှာကျွန်တော်တို့ဆိုမဲ့စာတန်းလေးပေါ့နော်တောပန်းကလေးများနဲ့ဆိုရင်လှကျင်တိုင်းလှနေပါရဲ့ဆိုတဲ့စာလေးကြိုက်မယ်ပေါ့နော်ဒီမှာတော့ကျွန်တော်ရိုက်မပြတော့ဘူးရိုက်ပြီးသားစာကိုကျွန်တော်သွားပြီးတော့ copy paste လုပ်လိုက်တော့မယ်နော် font ကတော့မြင်သာထင်သာတဲ့နော်ဒီမျိုးတန်းတန်းအဝိုင်း font လေးပဲကောင်းပါတယ်ပြီးတော့ရင် color ကတော့ကျွန်တော်အရောင်ကွဲပြားနေဖို့လိုတယ်ဒီမှာကျွန်တော်ပြာနဲ့ထိုးပြမယ်နော်ဒီဟာလေးကိုပြာလေးရွေးလိုက်မယ်ကြာလေးရွေးပြီးရင်သူ့ရဲ့ stroke တစ်ခုလောက်ကောက်လိုက်မယ် stroke ကိုကြာတော့ကျွန်တော်အဝါလေးထားလိုက်မယ် stroke ကိုကြာတော့အဝါတောက်ကလေးထားလိုက်မယ်ဒီလောက်ဆိုရင်ထင်ရှားသွားပြီဆိုရင်ကျွန်တော်ရပြီပေါ့နော်သူရဲ့ font size ကလည်းဒီလောက်ပဲထားမလားသူ့ရဲ့သေးမလားပေါ့နော်ကိုချိန်ကြည့်ပါသူ့ကိုဘာလုပ်ပေးရမလဲဆိုတော့အရေးကြီးတာသူ့ရဲ့ font style ကိုကျွန်တော်ဒီနားမှာစေ့ပေးရမှာဖြစ်ပါတယ်တချင်းတစ်ပုဒ်ကစာသားတွေကအများကြီးဆိုတော့နောက်ထိုးမဲ့အခါတိုင်းဒီတိုင်းကျွန်တော်ဒီ setting တိုင်းကျွန်တော်ပြန်ပြင်လို့အဆင်ပြေပါဘူးသူရဲ့ style တိုင်းကိုဘာလို့က save ထားတာအကောင်းဆုံးပါပဲမဟုတ်ရင်နောက်ထပ်စာသားတစ်ခုကြာရင်ဒီခါဒီ setting မျိုးရဖို့ဆိုတာပြန်ပြီးချိန်နေရမယ်အထူးသဖြင့် color အရောင်တွေတွေကကွက်တိကျနိုင်လို့ဆိုတာမလွယ်ပါဘူးဒါကြောင့်ဒီလောလောဆယ်ချထားတဲ့ style တိုင်းကိုပဲကျွန်တော် save မယ်ဆိုရင်ဒီမှာညာနေမှာမလုပ်မလဲဆိုတော့ new style ဆိုတာလေးကိုခေါ်လိုက်မယ်အဲ့မှာနာမည်တစ်ခုပေးမယ်ပေါ့နော်ဒီရတာဒီမှာကျွန်တော် blue လို့ပဲပေးလိုက်မယ်โอเคဒါကတော့အပြာရောင် color အဲ့အပြာရောင် color အပေါ်ကနေမှအုပ်မဲ့နောက်တစ်ရောင်ပေါ့နော်အဲ့ဒါလေးကိုကျွန်တော်ထပ်လုပ်မယ်ဆိုတော့ဒီမှာဘာလုပ်ရမလဲဆိုတော့ new title based on current title ဆိုတာလေးကိုရွေးလိုက်ရမယ်အားလေးကိုနှိပ်လိုက်မယ်ဆိုရင်သူနောက်ထပ်နာမည်တစ်ခုပေါ်လာမယ် title 2နဲ့စိတ်မလားတဲ့ကျွန်တော်မဟုတ်ဘူး title 1ကိုပဲကျွန်တော်ကသူ A အနေနဲ့ခွဲလိုက်မယ် 01A ပေါ့နော် 01A အနေနဲ့ခွဲလိုက်မယ်ခုနကကျွန်တော်အပြာရောင်တဲ့ဟာကိုကြတော့01ထားပြီးတော့နောက်တစ်ရောင်အဝါရောင်လုံးမဲ့ကောင်ကြတော့ 01A အနေနဲ့ခွဲပြီးတော့ okay နှိပ်လိုက်မယ် okay အဲဆိုအခုဒီမှာကျွန်တော်တို့လုပ်မဲ့ဟာတွေက01 title 01A ရဲ့အောက်ကိုရောက်သွားပြီ title 01ကတော့ခုနကပြီးသွားပြီပေါ့နော်စိတ်ပြီးသွားပြီသူက title 01A ဖြစ်သွားပါပြီည title 01A ကိုကျွန်တော်တို့ဘာလုပ်မလဲသူ့ကိုအဝါရောင်လေးပြောင်းပြီးတော့ face ကိုအဝါရောင်ပြောင်းပြီးတော့ stroke ကိုကြတော့ပြာရောင်လုပ်မယ်ပေါ့နော်စန့်ကျင်ဘက် color လေးမျိုးလုပ်လိုက်မယ်ကွဲပြားသွားအောင်ပေါ့နော်အဲ့လိုမျိုးလုပ်လိုက်နောက်ကိုတခြား color လုပ်ချင်တယ်လုပ်လို့ရပါတယ်ဒီ color မှဖြစ်ရမယ်လို့တော့မရှိပါဘူးဒီအရေးကြီးတာတော့ပြီးရင်သူ့ကိုလည်းကျွန်တော်တို့ကသူ့ရဲ့ style ကိုလည်းစိတ်ထားမှာဖြစ်ပါတယ်ဒီ new style ဆိုပြီးတော့မှသူ့ကိုကျွန်တော်တို့က yellow နဲ့စိတ်လိုက်မယ်ဒီကတော့နှစ်ခုဖြစ်သွားပြီပေါ့နော်ဒီမှာဒါပထမကျွန်တော်တို့သူ့ရဲ့အောက်ခံ style ဒါကနောက်ပေါ်ကနေအုပ်မဲ့ color ရဲ့ style နော် style တစ်ခုဖြစ်သွားပါတယ်
စာတန်းတစ်ခုတိုင်းမှာကျွန်တော်တို့က text layer နှစ်ခုလိုပါတယ်เนาะဒီကအပြာရောင် color နဲ့တစ်ခုရယ်เนาะအဝါရောင် color နဲ့တစ်ခုရယ်နှစ်ခုလိုပါတယ်သူ့ကိုเนาะနာမည်ပြောင်းပြီးဆက်လိုက်မယ်သူ့ကို02ပေါ့เนาะ02စမယ်ဆို title base on current title မှာကျွန်တော်တို့က3ခုဖြစ်သွားပြီဆိုတော့03ပြပါမယ်ဒါကိုယ့်အကူနာမည်ပြောင်းစိတ်ပေးရမှာပဲเนาะအဲ့တော့02ဆိုပြီးမှ okay လိုက်မယ်ပြီးတော့ကျွန်တော် title 3ခုဖြစ်သွားပြီခုနကတော့01ရဲ့နှစ်ခုစာတက်အခု2ဖြစ်သွားပြီ2ကျတော့ဒီအောက်မှာထားမယ်ပေါ့เนาะနောက်စာတန်းကို/2လေးနဲ့အောက်ကိုရွှေ့လိုက်မယ်နော်အဲ့မှာရေးကြည့်တာအပေါ်မှာ title 1နဲ့ကျွန်တော်တို့ကဒီစာတန်းနဲ့ကဒီပေါ်ထပ်နေလို့မရဘူးပေါ့နော်လွတ်နေဖို့လိုအဲ့လိုမျိုးဖြစ်အောင်လို့ကျွန်တော်တို့သွားပြီးတော့တိုက်ကြည့်ရအောင်အဲ့တော့ကျွန်တော် title 01လေးကိုကျွန်တော်သွားပြီးတော့သူရှိရမယ့်နေရာလေးမှာသွားထားကြည့်လိုက်သွားထားကြည့်လိုက်ပြီးတော့ title 2လေးကိုဖွင့်လိုက်မယ်ဒါကျွန်တော်လွတ်တယ်ပေါ့နော်အဲ့လိုမျိုးလေးလွတ်နေဖို့လိုပါတယ်နောက်ပြီးရင်ကျွန်တော်သူ့မှာရေးရမယ့်စာလေးကိုကျွန်တော်ဖြည့်မယ်ပေါ့နော်အဲ့စာလေးကိုသွားကူးရအောင်control C နဲ့ copy ကူးလိုက်မယ်ပြီးတော့ဒီနေရာကိုပြန်သွားပြီးတော့မှ selection all လုပ်ပြီးတော့ control V နဲ့ paste လိုက်နောက်ပြီးရင်သူ့ကိုဘာလုပ်မလဲဆိုတော့ right alignment လေးနဲ့ချိန်လိုက်မယ်ပေါ့နော်အဲ့ဒါချင်းထိုးမဲ့အချိန်မှာအရေးကြီးပါတယ်အဲ့အချိန်မှာကျွန်တော်တို့တရားသူ့ရဲ့ position တွေကိုတရားနေရာချပါဘယ်နားမှာထားမလဲဒီ title စေးစုံရဲ့အပြင်ကိုထွက်အောင်ထားမှာလားအဲ့လိုထွက်နေမှာလားဒါမှအထဲထဲမှာပဲထားမှာလားပေါ့နော်ကောင်းတာကတော့ဒီထဲထဲမှာထားတာတော့စိတ်ချရပါတယ်เนาะကြည့်တဲ့ဖတ်တဲ့သူအတွက်လည်းပို့ပြီးတော့အဆင်ပြေနိုင်ပါတယ်ကာရာโอကေစာတန်းထိုးတဲ့နေရာမှာအခုလိုမျိုးနှစ်ကြောင်းဘာလို့ထားရလဲဆိုတော့တစ်ကြောင်းပြီးရင်နောက်တစ်ကြောင်းကိုကြိုပြီးတော့เนาะဒီဆိုတဲ့သူကကြိုဖတ်ထားလို့ရအောင်ပေါ့နော်ခုနောက်ပိုင်းတချို့သောသချင်းတွေကာရာโอကေသချင်းတွေမှာပေါ့နော်အစင်မပြေတာတွေတွေ့ပါတယ်တော့တစ်ကြောင်းနဲ့ကျွန်တော်တို့ကာရာโอကေစာတန်းကိုပြေးနေကြတယ်ပေါ့နော်ဒါ director ရဲ့သဘောလားဒါမှမဟုတ်စာတန်းထိုးတဲ့ editor ရဲ့ပြင်းကြီးမှုလားတော့နားတော့မလဲပါဘူးဒါပေမဲ့တကယ်တမ်းကျတော့အဲ့လိုမျိုးတစ်ကြောင်းနဲ့အဆင်မပြေပါဘူးဒီတစ်ကြောင်းပြီးသွားရင်နောက်တစ်ကြောင်းကိုတချင်းစာသားကိုအလွတ်ရနေမှသာဆိုတဲ့လူကဆိုလို့အဆင်ပြေမှာပေါ့နော်ဥပမာပြင်ကျွန်တော် music video လုပ်မယ်ဆိုလဲ music video လို့တေချာလုပ်ပေါ့နော်အဲ့လိုမျိုးဒီစာတန်းလေးကိုတစ်ကြောင်းနဲ့ပြေးတာကတော့ဒါဆိုတဲ့သူအတွက်ကဘလို့မှအဆင်မပြေပါဘူးစာသားကိုအလွတ်မရတဲ့သူအတွက်ကအခက်အခဲတွေရှိနေပါတယ်ဒီတော့ကြောင့်အနည်းဆုံးနှစ်ကြောင်းလုပ်ပေးတာအကောင်းဆုံးပါပဲဒီဒါကကျွန်တော် title 2ဆိုတာလေးကိုတည်ထားပါအားကြောင့်အဲ့လိုမျိုးထိုးရင်းနဲ့ဒီ number တွေမှာလဲသွားတတ်တယ်ပေါ့နော်အဲ့ဒါလေးကသတိထားပေးရမယ်အခုကျွန်တော်တို့ထိုးနေတာဒီအောက်က frame မြင်ရတဲ့စာတန်းလေးဖြစ်ပါတယ်ဒီနောက်မှာပေါ်နေတဲ့ဒီစာတန်းကမဆိုင်ပါဘူးเนาะဒီဟာတက်သူ့ကျွန်တော်ဒီကောင်နဲ့ကျွန်တော်ချိန်ညင်လို့ဒါကတော့ခဏထည့်ထားတာဖြစ်ပါတယ်โอเคပြီးသွားပြီဆိုရင်ကျွန်တော်သူ့ကိုเนาะဒီအပြောင်းစတင်တိုင်းမဲ့ထားလိုက်ပြီပေါ့နော်ရပြီပေါ့နော်โอเคပြီးတော့နောက်တစ်ခါတော့ကျွန်တော် 02A ဖြစ်မှာပေါ့နော် 02A ဆိုပြီးတော့ချိန်လိုက်မယ်02A ကိုဘာလုပ်ရမလဲဆိုတော့ color ပြောင်းရမယ် color ပြောင်းတဲ့အခါကျရင်ဒီအဝါရောင်လေးကျွန်တော် click တစ်ချက်နှိပ်လိုက်တာနဲ့ရပါပြီလိုက်ပြီးတော့ချိန်ပြမလို့တော့ဘူးเนาะโอเคပြီးသွားကျွန်တော်ပိတ်လိုက်မယ်ပေါ့နော်အဲဆိုရင်အခု title လေး title file လေး၄ခုရပါပြီဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်အရင်ဆုံးထိုးပြမယ်ပေါ့နော်အရင်ဆုံးနေရာချကြည့်မယ်ဒီစာတန်းလေးကဆိုတော့တန်မပေါ်ခင်ဒီနောက်လောက်မှလည်းပေါ်နေတဲ့နေဆိုတော့ဒီနောက်လောက်ထိကျွန်တော်ထိုးထားလိုက်မယ်ပြီးသွားရင် title 1A လေးကိုသူ့ပေါ်မှာထပ်လိုက်ကဲပြီးသွားရင် title 2ကိုလည်းအပေါ်မှာထားမယ်ပေါ့တခါတည်းသူကပေါ်နေရမှာပေါ့နော်နှစ်ခုစလုံးကပြီးရင် title 2ရဲ့ A ကိုလည်းအပေါ်မှာထပ်ပြီးတော့ထပ်လိုက်မယ်โอเคကျွန်တော်ခုလိုလေးမြင်ရမယ်ပေါ့နော် title 01A ဆိုတဲ့ဟာလေးပေါ်မှာကျွန်တော်ဘာလုပ်ရမလဲဆိုတော့အဲ့ဒီ select မှတ်လိုက်မယ် select မှတ်ပြီးတော့မှသူ့ကို video effect ထဲမှာပါရှိလဲဆိုတော့ transform ဆိုတာရှိတယ် transform နဲ့ကျွန်တော် crop လေးနဲ့ပြီးတာလည်းရပါတယ်เนาะတခြားနည်းလမ်းရှိတယ်ဒါပေမဲ့ crop နဲ့ပြီးတာတော့အလွယ်ဆုံးပါပဲပြီးသွားကျွန်တော် crop ဆိုတာလေးဒီထက်ရောက်သွားပါပြီအဲ့ဒါလေးကိုမြင်နေတယ်ဆိုရင် effect control ထဲမှာသွားကြည့်မယ်ဒီမှာ crop လေးကိုမြင်ရပြီเนาะအဲ့တော့ crop လေးကိုမြင်ရပြီဆိုတော့ကျွန်တော်ဘာလုပ်ပြရမလဲဆိုတော့ဒီလိုမျိုးလေးပေါ်လာအောင်လုပ်မှာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်ဒီနားလောက်မှာကတ်ပြီးတော့ထားမယ်ပေါ့နော်ခါထားပြီးတော့ဘာကို key frame ပေးရမလဲဆိုတော့ဒီ left ဆိုတဲ့ဟာလေးကိုကျွန်တော် key frame ပေးထားလိုက်မယ်ပေါ့နော်ပြီးရင် play ကြည့်မယ်သူရဲ့စာသားလှနေပါတယ်ဆိုတဲ့စလုံးအထိကျွန်တော်နားထောင်ကြည့်အောင်တော့မင်္ဂလေးများနဲ့လာကျင်နိုင်လာနေပါတယ်ဒါဆိုဒါတွေကိုအကောင်လုံးကျွန်တော်ဟိုနောက်ထိဆွဲထားဖို့လိုသေးတယ်ဒီနားမှာကျွန်တော်ကစာသားဆုံးသွားပြီဆိုတော့ခုနကျွန်တော်တို့ဒီ key frame ကိုဘာလုပ်ရမလဲဆိုတော့အခုလိုမျိုးလေးရွှေ့လိုက်ရမယ်เนาะဒီစာသားလေးကဒီတဲဆိုတဲ့နားလေးကိုအုပ်သွားတာနဲ့ကျွန်တော်ရက်လိုက်မယ်ဒါပေမဲ့ key frame ကနှစ်တုံးဝင်သွားပြီเนาะဒီနားမှာသူ play ကြည့်မယ်ဆိုရင်
okay ပါနော်ဒါကတော့ကျွန်တော်တို့ဒီ key frame ကိုစနဲ့အစုံနှစ်ခုပဲလွတ်တဲ့နီလန်းပေါ့နော်သွားတာတကယ်လို့ဒီနားမှာသူကအဖြတ်တောက်ကလေးတော့ရှိပါတယ်လာတော့ပန်းကလေးများနဲ့မှတစ်ခါဖြတ်တယ်ပေါ့အဲကြတော့ခွတိကြောင်ဆိုတော့ key frame နဲ့ထပ်ပေးလို့တော့ရပါသေးတယ်ဒါပေမဲ့ဒီမှာတော့ကျွန်တော်တို့လောလောဆယ်အစနဲ့အစုံပဲပေးတဲ့နီလေးတွေနဲ့ပဲသွားလိုက်ပါတော့ပြီးတော့လည်းကျွန်တော်လမ်းလေးအကွေ့ကောက်ရဆိုတဲ့ဟာလေးစလမ်းလေးကွေ့ကောက်ရဆိုတဲ့ဟာကဒီအောက်ကစာတန်းအတွက်ကကြတော့ဟိုက02နဲ့ 02A ဖြစ်ပါတယ်အဲ့တော့ 02A တဲ့ကိုလည်းခုနကကျွန်တော် crop ကိုသွားပြီးတော့ထည့်လိုက်မယ်ပြီးသွားရင် crop ကိုခုနလိုပဲ select မှတ်လိုက်ပြီးတော့မှဒီဘက်ကထိတ်စာလေးကိုဒီ land ဆိုတဲ့စာလေးနားနဲ့ကွက်တီရအောင်သွားချိန်လိုက်မယ်ပေါ့နော်ဒီလိုမျိုးမအုပ်ခင်အုပ်ခံနီလေးနားလေးပေါ့နော်ဒီနားလောက်မှာသွားပြီးချိန်ထားလိုက်မယ်ပြီးသွားတော့မှဒီ left ကိုလည်း key frame ပေးလိုက်မယ်ဒါလည်းနားမှာ key frame လေးဝင်သွားပြီအဲ့တော့ဘေးနှစ်ဖက်မှာဆိုတဲ့စာသားဆုံးသွားတဲ့အထီကိုကျွန်တော်နားထောင်ကြည့်လိုက်ရအောင်ဒီနားမှာဆုံးသွားတယ်အဲ့တော့အဲ့နားကိုမလုပ်မလဲဆိုတော့ left ကလေးကိုဖြည်းချင်းရွှေ့လာမယ်အမှားမှာအဲ့လိုလေးဆုံးသွားတယ်ဗောနော် okay နားထောင်ကြည့်ရအောင်နော်ဒီမှာဘာအားနည်းချက်ရှိလဲဆိုတော့မှားဆိုတဲ့နားမှာသူကဆွဲပြီးတော့ဆိုတယ်ပေါ့နော်အဲ့တော့မှားဆိုတဲ့နားမှာဆွဲဆိုတဲ့အခါကျတော့စာသားနဲ့ကျွန်တော်တို့ကဆိုတဲ့ဟာနဲ့ကွက်တိမကြဘူးဖြစ်နေတယ်ပေါ့နော်အဲ့တော့မှားဆိုတဲ့ဟာကိုစထွက်တဲ့နားလို့ကျွန်တော်ကြည့်ကြည့်အောင်ဒီနားမှာမှားစတယ်ပေါ့နော်ဘေးနှစ်ဖက်ဆိုတဲ့အစုံဒီတန်လိုင်းကစားလေးကိုရက်ထားမှာဖြစ်ပါတယ်ဘေးနှစ်ဖက်တယ်နော်အဲ့နှစ်ဖက်မှာကျွန်တော်တို့ကဘာဖြစ်ရမလဲဆိုတော့ဒီရဲ့ဒီ crop လေးကနှစ်ဖက်ဆိုတဲ့နားကိုရောက်တင်ပြီပေါ့နော်အဲ့တော့အဲ့နှစ်ဖက်ဆိုတဲ့နားလေးကိုကျွန်တော်တို့ကဒီမျိုးဆွဲလဲရတယ်ဒီကနေခဏလေးကို adjust လုပ်သွားလဲရတယ်okay ဒါဆိုရင်တော့မှားသွားသူကတိကြသွားပါအဲ့လိုမျိုးလေးကျွန်တော်ချိန်လိုက်မယ်ဆိုရင်တော့ key frame တစ်ထုံးတော့ပူသွားပြီပေါ့နော်ပူသွားလဲဆိုတော့ဒီ key frame ကကြတော့ဒီ base နှစ်ဖက်ဆိုတဲ့နားမှာရောက်ရမယ်ဒီ crop လေးရောက်ရမယ် position ပေါ့နော်အဲ့ဒီသဘောမျိုးဖြစ်ပြီးတော့ဒီကနေဒီကြားထဲကမှားဆိုတဲ့ဟာကိုဆွဲနေမယ် duration ဖြစ်တယ်ပေါ့နော်အဲ့ဒါလေးကိုသိထားရမှာဖြစ်ပါတယ်ပြန်ကြည့်ကြည့်အောင်โอเคအဲ့တော့ karaoke စာတန်းထိုးတဲ့နေရာတော့ဒီသဘောတရားလေးပဲဖြစ်ပါတယ်နောက်စာတန်းနေနောက်လာမယ့်ဟာကိုလည်းအဲ့သဘောတရားနဲ့ပဲထိုးမှဖြစ်ပါတယ်ဒီနားမှာဆိုရင်လမ်းလေးကွေးကောက်ရဆိုတဲ့ဟာဆိုနေတဲ့ချိန်မှာပေါ်ကစာတန်းကိုဖျောက်ပြီးတော့နောက်လာမယ့်စာတန်းပေါ့နော်အဲ့ဒါကိုထိုးထားတော့မှဖြစ်ပါတယ်အဲ့တော့ဒီကောင်လေးကိုခောက်သိမ်းထားရမယ် title 01ပေါ့နော် title 01ကိုခောက်သိမ်းပြီးတော့မှနောက်ထပ်စာသားအသစ်အဲ့လေးကျွန်တော်ကယူပေးရမယ်အဲ့တော့ title 01ကိုပဲခေါ်02ပဲခေါ်ပေါ့နော်အဲ့ဒီကနေပြန်ပြီးတော့ base ယူပြီးတော့မှနောက်ထပ်စာတစ်ခုထပ်ထိုးမယ်ပေါ့နော်အဲ့တော့01ကနေပဲခေါ်လိုက်ရအောင်ခေါ်လိုက်မယ်ပေါ့နော်အဲ့တော့အရေးကြီးတာဘာလို့ပြရမလဲဆိုတော့အခုကဒါ01ရဲ့အောက်မှာဖြစ်ပါတယ်အခုကတစ်ခုလုံးမှာပြင်မှာ01ကိုပြင်မှာမဟုတ်ပါဘူးနောက်ထပ်စာတန်း1เนาะ03ဖြစ်ပါတယ်အဲ့တော့03ကိုအရင်ဆုံးထပ်ပြီးတော့ save ပေးရမှာဖြစ်ပါတယ်အဲ့တော့03အဲ့ဒါရေးကြည့်ပါတယ်တကယ်လို့ကျွန်တော်တို့ခုန01မှာသွားပြီးတော့ပြင်လိုက်မယ်ဆိုရင်ဟိုရှိမှာထိုးထားတဲ့တော့ဘန်ကလေးများနေတဲ့ဆိုတဲ့စာကြီးကလုံးလုံးပျောက်သွားပြီးတော့နောက်လုပ်လိုက်တဲ့ဟာအုပ်မိသွားတယ် override လုပ်လိုက်လို့ဖြစ်သွားပါလိမ့်မယ်အဲဒါကြောင့်အရေးကြီးပါတယ်အဲဒါဒီမှာ03ဆိုတာလေးကိုအရင်ဆုံးပြောင်းပေးရမယ်နော်ဟိုပြောင်းပြီးတော့မှနော်ပြောင်းပြီးမှခုနကကိုထည့်မယ်ဒီဟာလေးကို copy ကူးပြီးတော့မှနော်တားပြီးဒီမှာထည့်မယ်ပေါ့နော်ဒီဒါဆို03ဖြစ်သွားပြီနော် okay 03ပြီးသွားရင်နောက်ထပ် 03A ကိုထပ်ပြီးတော့လုပ်မယ် 03A ဝါရောင်ဖြစ်ရမယ်ပေါ့နော်ဝါရောင်ဖြစ်ရမယ်ဆိုတော့ဒီ font style မှာဝါရောင်သွားပြီးတော့ချိန်ပေးလိုက်မယ်ပြင်ကျွန်တော်ပိတ်လိုက်မယ်ပိတ်ပြီးသွားရင်ကျွန်တော်ဒီ project ထဲမှာသွားကြည့်ရအောင်03နဲ့ 03A ဖြစ်သွားတယ်နော်အဲ့တော့03နဲ့ 03A ကိုဒီနားမှာထည့်လိုက်မယ်ပေါ့နော်အဲ့တော့အရင်ဆုံး03ကိုထည့်မယ်ပြီးရင် 03A ကိုသူ့အပေါ်မှာထားမယ်ဒီလိုမျိုးကတော့နောက်ကိုထပ်ပြီးတော့ရှင်းနေရအောင်ပါပေါ့ဒီနားကိုပြန်ကြည့်ကြည့်ရအောင်ဒါဆိုဒီနားမှာအရှိရထူထားတဲ့စာတန်းတော့ဘန်ကလေးများနဲ့ဆိုတာစာတန်းပြောက်ပြီးတော့အခုမြင်ရတဲ့စာတန်းပေါ်လာမှာဖြစ်ပါတယ်အစင်းတက်ဆိုတော့သူဆက်ပြီးတော့ကျွန်တော်တို့ပြေးရုံပါပဲအစင်းတက်ဆိုတာလေးကကြိုပြီးတော့ကျွန်တော်တို့ပြတ်ထားပြီးသားဖြစ်တယ်ဆိုတော့သူက
လမ်းလေးကွေးကောက်ရပြီးတစ်ဖက်မှာဆိုနေတဲ့အဲ့နားလေးကိုဆိုနေတဲ့အချိန်မှာအပေါ်မှာရှိတဲ့အစင်းတက်ခီးဆက်လို့ဆိုတဲ့နောက်လာမဲ့စာကိုလည်းကြိုပြီးတော့ပြထားပေးထားတယ်ပေါ့နော်အဲ့တော့ကြောင့်မို့သူတို့အတွက်ကပို့ပြီးတော့အဆင်ပြေနိုင်ပါလိမ့်မယ်အဲ့တော့အဲ့လိုကျွန်တော်တို့ကအတန်စမဲ့နားလေးကိုတိုင်းလိုင်းကာစာလေးနဲ့တွားပြီးကတ်တိချိန်မယ်အစင်းဆိုဒီနားလေးပေါ့နော်ဒီနားလေးကိုကျွန်တော်တို့ကြာမှတ်ထားမယ်အဲ့နားလေးမှာကျွန်တော်တို့ကဘာလို့မလဲဆိုတော့ title 03A လေးကို select မှတ်ပြီးတော့ခုနက effect ထဲက crop ကိုတွားပြီးတော့ရွေးလိုက်မယ်ရွေးပြီးရင်ဒီမှာ crop လေးကို select မှတ်မယ်ခုနလိုပဲပေါ့နော်ဒီနားလေးမှာကတ်ပြီးတော့ထားမယ်ပြီးရင် keyframe နှိပ်မယ်ပြီးရင်မြင်ကွင်းရှေ့မှာဆိုတဲ့ဒီကိုကျွန်တော်တွားကြည့်မယ်โอเคအဲ့မှာဆိုတဲ့နားလေးမှာသူ့ကိုကဏ္ဍလေးကိုကစားလိုက်မယ်โอเคလေးကြည့်အောင်နော်အဲ့လိုမျိုးလေးရပါပြီဒီတိုင်းမှာနောက်ထပ်နောက်လာမဲ့စာတန်းတစ်ခုပေါ်ရမယ်ပေါ့နော်အဲ့တော့ဒီဟာကိုလည်းကျွန်တော်02ကိုပဲကျွန်တော်တို့ base ယူလိုက်မယ်ပေါ့နော်ဒီမှာကျတော့ကျွန်တော်တို့ကခုန03ဆိုတော့ဒီကောင်က04ဖြစ်သွားပြီပေါ့နော်04ဖြစ်သွားပြီနောက်ထိုးမဲ့စာတန်းကိုသွားကြည့်ကြည့်အောင် copy ကူးမယ်ပြီးရင်ဒီမှာ paste မယ်ပေါ့နော်ပြီးသွားရင်နောက်ထပ် 04A ဖြစ်သွားပြီသူ့ဘာလို့မလဲဆိုတော့သူ့ကိုကျွန်တော်တို့ကခုနရောက်ကဝါရောင် color style ပြောင်းမယ်ဒါဆို 04A ဖြစ်သွားပြီပိတ်လိုက်မယ်ပြီးတော့ project မှာပြန်သွားကြည့်မယ်အဲ့တော့04နဲ့ 04A ကိုခုနလိုပဲအစင်လိုက်ကလေးဖြစ်အောင်တင်လိုက်ပါမယ်ဒီနားလေးမှာကျွန်တော်တောင်ပြတန်းနေစပြီးတော့ဆိုပြီးဆိုတော့ title 04A လေးကို select မှတ်မယ်ပြီးသွားရင် effect ထဲကနေ crop သွားထည့်မယ်ပေါ့နော်ဒါထုံးစံအတိုင်းခုနလိုပဲဒီ crop လေးကိုတောင်ပြတန်းလေးနဲ့ quality လေးထားမယ်ပြီးရင် keyframe လေးပေးမယ်ပြီးရင်အဆုံးနဲ့အထိစီးလို့ကာဆိုတဲ့နာကိုဒီတော့ဒီနားမှာဆုံးသွားတယ်ဆိုပါစို့เนาะအဲဆိုရင်သူโอเคတော့ဘင်္ဂလေးများနဲ့လာကြနိုင်လာနေပါတဲ့လမ်းလေးခွေးကောင်းရဝေးနှစ်ဖက်မှာအစင်တက်ကြီးဆက်လို့ဖြတ်ကြုံနေဝင်ရှိမှာတောင်များရန်နေစီလို့โอเคခုဆိုရင် Adobe Premiere Pro software မှာ karaoke စာတန်းပြေးတဲ့နည်းကိုအလွယ်ကူဆုံးဘယ်လိုမျိုးအသုံးပြုလို့ရတယ်ဆိုတာကိုအားလုံးနားလည်သဘောပေါက်လိမ့်မယ်လို့မျှော်လင့်ပါတယ်ဒီနည်းလမ်းနဲ့ပတ်သက်ပြီးတော့နားမလည်တာရှိလို့ပဲဖြစ်စေငင်းမြန်းကျင်တာရှိလို့ပဲဖြစ်စေဒီဗီဒီယိုလေးရဲ့အောက်က comment မှာဝင်ရောက်ပြီးတော့ရေးပေးခဲ့ဖို့ကိုလည်းဖိတ်ခေါ်ချင်ပါတယ်။ဒါတော့ကျွန်တော်ရဲ့ Premiere Pro lesson လေးတွေ After Effects software တွေနောက် Cinema 4D software နဲ့ပတ်သက်တဲ့ဘယ်လိုအသုံးပြုရလဲဆိုတဲ့ tutorial လေးတွေကိုပုံမှန်တင်ဆက်ပေးလျက်ရှိနေပါတယ်စိတ်ဝင်စားတဲ့သူတွေကတော့ကျွန်တော်ရဲ့ Gambiမြန်မာ YouTube channel လေးကို subscribe လုပ်ထားပေးကြဖို့လည်းဖိတ်ခေါ်ချင်ပါတယ်ဗျ။ဒီနေ့ဗီဒီယိုတော့ဒီလောက်နဲ့ပဲဆုံးသက်လိုက်ပါမယ်။နောက်နေ့ဗီဒီယိုဒီချက်မှာထပ်မံပြီးတော့ဆုံတွေ့ကြမယ်နော်။